မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစေရောကိုပါလုံခြုံရေးချမ်းသာစေကြောင်း Pvtv ဖွဲ့သားများကစွတ်တောင်းမြတ်တာပို့တာလာရပါတယ်။အခုအချိန်ကစပြီးတိုင်းနယ်နေနောက်ပြန်အောင်ဆိုရင်ပြည်သူ့ကော်မတီတမတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မလာတော့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မຫນွေဦးလေးပြပါပထမဦးစွာတောင်ငူလေတက်စခန်းကိုရှော့တိုက်တုံးခုနှစ်လုံးဖြင့်ပစ်ခတ်တဲ့သတင်းတင်ဆက်ပါမယ်။ပဲခူးတိုင်းတောင်ငူမြို့မြောက်ဖက်ရှိစစ်ကောင်စီ၏တောင်ငူလေတက်စခန်းဌာနချုပ်ကို Rain of Fire စစ်စင်ရေးအဖြစ်မတ်လ25ရက်နေ့ရှော့တိုက်တုံးလေးလုံးဖြင့်၎င်းမတ်လ28ရက်နေ့တွင်ရှော့တိုက်တုံးလေးလုံးဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်မှ3ဦးသေဆုံးပြီးရဟတ်ရင်တစီပျက်စီးကြောင်းပဲခူး Region PDF ကထုတ်ပြန်ပါသည်။တောင်ငူလေတက်စခန်းတိုက်ခိုက်မှုကို KNL နှင့် PDF ပူးပေါင်းတပ်ဖွဲ့ကလုံဆောင်ခြင်းဖြစ်ပြီးမတ်လ25ရက်နေ့တိုက်ခိုက်မှုတွင်ရှော့တိုက်နှလုံးမှာဝင်းတန်းလိုင်းကမ်းမြောက်ဖက်တောဆက်နှင့်လေရင်ပြေးလန့်အနောက်မြောက်ကြောင့်ဖြူကန်ဘေးသို့ကျရောက်ပောက်ကွဲခဲ့ပြီးထိခိုက်ပျက်စီးမှုအသေးစိတ်ကိုမူအတီးပြူစဲဖြစ်ကြောင်းမတ်လ28ရက်နေ့တိုက်ခိုက်မှုတွင်မူလေတက်စခန်းအတွင်ဘုံကိုတောင်အနီးစီလောင်ကန်အနီးနှင့်လေရင်ကိုတောင်အနီးသို့ကျရောက်ပောက်ကွဲခဲ့ပြီးလေတက်စခန်းအတွင်မှမိโกများဦးထွက်လာခဲ့ကဒေသခံများနှင့်တပ်တွင်းသတင်းရင်းမြစ်၏ပြောဆိုမှုအရစစ်ကောင်စီဝင်3ဦးသေ၍ရဟတ်ရင်တစီးထိခိုက်ပျက်စီးခဲ့ကြောင်းပဲခူးတိုင်း PDF တာဝန်ရှိသူတဦးကဆိုပါသည်ဆလပီမြင်းမှုမျိုးနယ်ရောက်ဘလူးစစ်ကြောင်းကိုဒရုန်းလက်နက်ကြီးများဖြင့်တိုက်ခိုက်တဲ့သတင်းတင်ဆက်ပါမယ်။စကိုင်းတိုင်းမြင်းမှုမျိုးနယ်ရှိကျေးရွာနှင်းရွာ၌တပ်ဆွဲထားသောအကြမ်းဖက်စစ်တပ်ကိုဒရုန်းလက်နက်ကြီးများဖြင့်တိုက်ခိုက်ခဲ့ကြောင်းမြင်းမှုလင်းယုံနယ်အဖွဲ့ကဆိုပါရယ်။မတ်လ28ရက်နေ့မွန်းလွယ်နေ့နိုင်ခန့်တွင်မြင်းမှုမျိုးနယ်ချေရတော်ကျေးရွာအတွင်း၌၃ရက်တိတိအထိုင်းချတပ်ဆွဲထားသောတပ်မ69လက်အောက်ခံဘလူးစစ်ကြောင်းကိုကာကွယ်ရေးတပ်ဖွဲ့များကဒရုန်းဖြင့်ပုံတိချတိုက်ခိုက်ခဲ့ကြောင်းရင်းစစ်ကြောင်းကိုထပ်မံပြီးလက်လုံရှော့တိုက်တုံးများလက်လုံ60မမအလုံး40ကျော်ခန့်ဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ကစစ်သားများထိခိုက်သေးဆုံးမှုရှိမရှိကိုအတိမပြုနိုင်သေးကြောင်းမွန်းလွဲ2:44မိနစ်ခန့်တွင်မြို့မှူးမြို့နယ်ဘုံမင်းကြီးကင်းချေရွာ၌အထိုင်းချတဆွဲထားသောစစ်သားများကိုဒေသကာကွယ်ရေးတပ်ဖွဲ့များကလက်လုံ60မမလက်နက်ကြီးများဖြင့်ထပ်မံပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရှိရပါသည်။ဆလပီမုံရွာစားလင်းကြီးနှင့်ရင်းမာပင်တို့တွင်တပ်ဆွဲထားသောစက္ကစတပ်များပစ်ခတ်တိုက်ခိုက်ခံရတဲ့သတင်းတင်ဆက်ပါမယ်။စကိုင်းတိုင်းအတွင်းရှိမုံရွာစားလင်းကြီးနှင့်ရင်းမာပင်တို့တွင်တပ်ဆွဲထားသောစစ်တပ်ကိုပစ်ခတ်တိုက်ခိုက်ရာစစ်သား၄ဦးသေဆုံးခဲ့ကြောင်းမြမတော်ဝင်ငါးတပ်ကဆိုပါသည်။မတ်လ29ရက်နေ့မွန်းလွယ်12နာရီခန့်တွင်မုံရွာမြို့အဝင်းရှိအကြမ်းဖက်စစ်တပ်၏မအူဂိတ်ကိုဒေသကာကွယ်ရေးတပ်ဖွဲ့များက40မမများဖြင့်တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးစက်ကလေးအထိုင်ဝင်းကျင်နေရာသို့ကျရောက်ပောက်ကွဲခဲ့ပြီးစစ်သား2ဦးသေဆုံးခဲ့ကြောင်းယနေ့ညနေ3:30မိနစ်ခန့်တွင်စာလင်းကြီးမြို့သာသနာဟိတဓမ္မယုံရှိရှိအကြမ်းဖက်စစ်တပ်စစ်ကြောင်းကို60မမလေးလုံးဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်သား2ဦးသေဆုံးက3ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းထို့ပြင်စာလင်းကြီးမြို့မှရေစကန်ကိုလည်း M9 3လုံးနှင့်60မမနှလုံးတို့ဖြင့်ထပ်မံပစ်ခတ်တိုက်ခိုက်ခဲ့ပြီးထိခိုက်သေဆုံးမှုရှိမရှိကိုအတည်မပြုနိုင်သေးကြောင်းရှင်းမာပင်ခိုင်မိတန်ယုံနှင့်ဝါတိုင်းစိုက်ပျိုးရေးယုံကိုမတ်လ29ရက်နေ့ည17:30 မိနစ်ခန့်တွင်60မမ10လုံးဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းမတ်လ28ရက်နေ့ရင်းမာပင်မြို့အဝင်းရှိအကြမ်းဖက်စစ်တပ်ကင်းမုံကို M9 60မမတို့ဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်သား2ဦးသေဆုံးခဲ့ကြောင်းဆိုပါတယ်။နောက်ဆုံးအနေနဲ့မက်တရာတွင်ကားငါးစီးပါသောစစ်ရင်တန်းကိုမိုင်းဆွဲတိုက်ခိုက်တဲ့သတင်းတင်ဆက်ပါမယ်။မန္တလေးတိုင်းမတရာမြို့နယ်စကြင်ကြီးရွာမန္တလေးမိုးကုတ်လန်းတွင်စစ်ကား၅စီးကိုမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းတောကြီးမွေပွေးတပ်ဖွဲ့ကဆိုပါရယ်ယနေ့မတ်လ29ရက်နေ့နနက် 9:40 မိနစ်ခန့်ကစင်ကူးမြို့နယ်အတွင်းစစ်ကြောင်းထိုးဝင်ရောက်ပြီးမတရာမြို့နယ်သို့ပြန်လာသောအင်အား80ကျော်ပါအကြမ်းဖက်စစ်ကား၅စီးကိုမတရာမြို့နယ်စကြင်ရွာမှမန္တလေးမိုးကုတ်လန်းအထွက်ကားလမ်းမပေါ်ရှိသရားဖြူသရားအနီးမိုင်းဆွဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား6ဦးသေဆုံးပြီး3ဦးအပြင်ထဏ်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါရဲ့ရှင်။